အားလုံးပဲမင်္ဂလာပါရှင်ဆရာမစပယ်ဖြူလို့ဤဒေတိုက်ကကြက်အဝါအပိုင်း16ကိုဆက်လက်ဖျားပေးတော့ကျမရရှင်လူတရာကန်နေပါချိန်မှာပြုတ်သမျှအဖြစ်တွေဟာအခက်ပေါ်အခက်စင်သလိုဘယ်အရာမှလွယ်တယ်ရင်မရှိပဲဦးတည်ရှောင်မိသမျှလမ်းတိုင်းပိတ်ပိတ်မောင်းနေတတ်သလားထွက်ပေါလို့မြင်မိတဲ့နေရာဟုသမျှတကယ်ရောက်သွားချိန်မှာတကားနှစ်ထပ်ကာယံထားသလိုလမ်းပိတ်နေတတ်သလားညခိုင်အတွက်တော့လမ်းပိတ်တယ်မပိတ်ဘူးတွေးဖို့နေနေတာဒါကိုရောက်နေတာဟာလမ်းပေါ်မှာ
ခါပဲသူများတကလို့စိတ်တက်ကခြေဘဝနဲ့တစ်ထက်တည်းကြနေပြီလို့တောင်မစောနိုင်ဘူးစိတ်နှလုံးဟာအမြစ်ပါမကြမ်းခန္ဓာကိုယ်ကပြုတ်ထွက်ပြီးညေကပါအောက်ဘက်သို့ထိုးဆိုင်ဆင်းနေတလို့လို့ထင်မြင်မိတဲ့အခိုက်တန်ပေါ်လေနောက်ပိုင်းအတွင်ဘဝဟာအယောင်ဆောင်လုံးလို့အမြခိုင်မှာတကတကတော့အိမ်မက်တဲရောက်နေတယ်ထင်မိတယ်အိမ်မက်ဆိုရင်တောင်အိမ်မက်ဆိုတော့အထိတ်တလန့်မြင်မဲ့ရတာချင်းအတူတူတကယ်အိမ်မက်တွေမှာပြန်လက်နိုးလွတ်မြောက်ရချင်းရှိပြီးညခိုင်ရဲ့အိမ်မက်ဆိုကတော့အဆုံးရမရှိတာမျိုးပေါ့အိမ်မက်ဆိုဟာပန်းနုရောင်ကောင်မလေးကိုမင်းနဲ့ပြပြအလွာတစ်ခုနဲ့ပြစ်ချလိုက်တာနဲ့တူတယ်ညခိုင်ဟာပင်ညင်းညင်းအယောင်တစ်ခုနဲ့ကုံယုံထလာရတယ်အမေသမီးခင်ညခိုင်ဟာအဖြူရောင်ကနေပန်းနုရောင်ပြန်ဟောခုတော့ညစ်တီတီအယောင်တောင်ဖြစ်ခဲ့ရပြီအယောင်အစိုးခံရလေခြင်းလို့ကန့်ကြမှာကိုညခိုင်လက်ညှိုးမထိုးတက်ခဲ့ဘူးအယောင်ဆုံးတော့ဟုတ်တယ်ဆွဲခေါ်သူနာကိုတိုင်းကောက်ကောက်ပါတော့ခင်မိတဲ့ကုန်းပြုတ်ကိုမြင်ပါတယ်လေဝင်မှာဖုံဖုံလေးတစလွင့်ပြောက်သွားသလိုအစအနာရှာမြရတဲ့လူတယောက်ကိုနာကျင်ရတာကတတတ်ကို့မှာကိုတင်မြင်တာကတတတ်ပါပဲအနာတခုလိုတမြင့်မြင့်ခံစားနေခြင်းညခိုင်မှာရှိသလိုဗတ်ဆက်လို့ရမယ်အတွေ့ဆက်ရတာလည်းရှိပြန်တယ်တပကအဆက်အသွယ်လုံးဝဖြတ်တောက်သွားတဲ့အခါသူ့အိမ်ကိုဒုတိယအချိန်ညနာအောက်ချရောက်ပြီးတဲ့အခါအမတ်တရားကိုမြခိုင်လက်ခံခဲ့ရပြီလေမြခိုင်ကိုသူ့ရှောင်ပြေးသွားခဲ့ပြီပြေးသူကပြေးရပင်မဲ့မြခိုင်ဟာလေးလာအရွယ်သာရှိသေးတဲ့တားလောင်းကိုမဖြတ်စေရခဲ့ဘူးမိခင်မြတ်တာရဲ့လို့စကလုံးခန့်ခန့်နာနာမတုံ့တက်ပင်မဲ့လူတက်တယ်လို့ဖြစ်ရမယ့်အရေးကိုတော့ဘယ်နည်းနဲ့မှရှိမတိုးနိုင်ခဲ့ဘူးဝမ်းပိုက်ပေါ်လက်တင်လိုက်တိုင်းနွေတီတီဖြစ်ရတဲ့ခံစားမှုကိုလည်းအနာရီကြားကနေမြခိုင်နှစ်လိုအံ့ဩနေတယ်။စိတ်အနာရွှွန်နှုံပုံမှာပေါက်လာရတဲ့မြစ်တာမျက်နှုတ်ပင်ကလေး။ဒါဖြင့်မွေးမလား။ဒီကလေးကိုမွေးမလား။မွေးရမှာပေါ့နော်လို့စိတ်တခုကပြောတယ်။နောက်စိတ်တခုကတော့ရှက်စရာကောင်းလိုက်တာလို့ရှုတ်ချတယ်။နေအမေပစက်ကိုမကြောက်ဘူးလားလို့ခနာကိုယ်ရဲ့ကအသက်တူတူလေးကိုကြားရပြန်တယ်။နောက်ဆုံးမှာတော့နားကိုတင်းတင်းပိတ်ရတော့တယ်။ဝါပိုက်ပေါ်မှာသာလက်တည်ရင်အသက်ကိုမှန်မှန်ရှူရတယ်ဒီလိုသာတွေ့ရစိတ်နဲ့ကြောက်ဖြစ်ရတဲ့နာယီများစွာငါကိုကမိုက်ပါတယ်ဟဲလို့တရက်မှာညီညီကိုပြောရင်မြခိုင်မျက်ရည်ကျတယ်အမှန်တော့မျက်ရည်ခံတယ်လို့ဖြစ်နေခဲ့တာကြပြီလူဟာထုံထုံထုံညီညီကိုတွေ့လိုက်တဲ့အခါဆိုရင်တော့လေအမေပြောက်တဲ့ခလေးများအမေကိုဒုတိယပြန်တွေ့တယ်လို့မြခိုင်ပုံလဲချစ်ချင်းဖြစ်တော်တာပဲအနေဆုံးတော့လူတိတူတီမကိုရည်သားနေမယ်ညရည်တော့ခိုးကြတတ်တယ်ညရည်မကြရင်တော့ညရည်ဝဲတတ်တယ်စပင်မဲမဲခက်ခဲတွေအောက်ကပြီးညခိုင်ငိမ့်နေညညဟာအလိုက်တတိနဲ့စကားတခုမပြောဘူးမင်းပြောပြောလိုက်ခါမှညရည်ပူကြမယ့်အဖြစ်ကိုလည်းရှောင်းနေဒီမင်းကလေးဝမ်းနေငိုကြွေးတဲ့အခါအကောင်းဆုံးသောနှစ်သိမ့်နေဟာသူ့အနာညညစိတ်စိတ်အတူရှိပေးခြင်းပဲလို့ညညနားလည်ခဲ့တယ်တရက်ကလည်းကမာယုတ်ဘူတာယုံလေးမှာနှစ်ယောက်သာယထာဆောက်စီဖို့လည်းမရှိပါပဲသွားထိုင်နေခဲ့ကြတော့ရှေ့ကမြင်ကွေးလေးတစ်ခုဟာမြခိုင်ကိုအရှိုက်ထိစေခဲ့တယ်။ယထာဆောက်နေတဲ့ခီးတဲတွေခြားတွေကစုံတွဲလေးတွေကိုကြည့်ပြီးမြခိုင်မျက်ရည်ကျခဲ့တယ်။တမန်အဖြစ်ဆိုရင်ဒီစုံတွဲလေးဟာထူးထူးခြားခြားသတိထားမိစရာကိုမဟုတ်ဘူး။ယထာပေါ်မှာမြင်တွေ့နေကြတမန်လူတွေထဲကလူနှစ်ယောက်ပဲသူတို့ဟာဝိပုံစားပုံတက်တော့ပပမရှိမျက်နာတွင်ပြင်တွေဟာလည်းကိုဘွားကိုအချင်းနဲ့ကြီးကျင်တဲ့လို့မာနတလူလိုလွင့်နေတာမျိုးမရှိလူတွေကြားရဲချထားလိုက်ရင်ထူးခြားထင်ပေါ်နေစရာအကြောင်းမရှိတဲ့လူမျိုးတွေလို့အပေါ်ရန်သတ်မှတ်လို့ရနိုင်လောက်တဲ့သူတွေဆိုပါတော့ဒါပေမဲ့ညခိုင်အတွက်တော့သူတို့ဟာကြည်စရာငေးစရာပဲကောင်မလေးဟာကိုဝင်ဗန်နလာရဲ့မပြောတတ်ဘူးခွန်လာရှစ်လာလည်းဖြစ်ရင်ဖြစ်လိမ့်မယ်ဖိုက်ကလေးကပေါ်လာပြီးတိတာလာပြီးဖိုက်ပုံးအင်ကြီးတပတ်နှံအဝါဖြော်လျာဖ
ိုင်လုံးလုံးလေးပေါ်မှာချစ်စရာအုပ်ဆိုင်ထားတယ်။အတွန်းအဖက်လေးတွေရှန်ထားလို့အသားညိုညံ့ညံ့မျက်နှာလေးဟာပိုနုနေတယ်ထင်ရတယ်။စပင်းတွေကိုအပြောင်သိမ့်ပြီးစီးနောက်ထားသောမျက်နှာဟာရှင်းရှင်းပေါ်နေတယ်။မျက်ခုံးထုထုအောက်ကမျက်လုံးလေးတွေဟာကြည်လုံး။သူ့ပင်နာကကောင်းလေးကတော့ကောင်းမလေးကိုမျက်ခိုင်တို့အနားမှာအထိုင်ခိုင်းနေတာများလားမသိ။စကားတွတ်တွတ်ပြောလိုက်လွတ်နေတဲ့နေရာကိုလှမ်းညွှန်လိုက်။ကောင်မလေးကတော့ခေါင်းတွင်တင်ခါတယ်။ချက်ထားလာတော့မှပဲလို့များပြောနေသလား။မောက်အနာမှာပဲနေမယ်လို့များဆိုသလားပဲ။စကားတစ်ခုခုပြောလိုက်ပုံနဲ့နှကန်းလေးတွေလှုပ်သွားပြီးတဲ့နောက်ကောင်လေးဟာရှိမောပြီးကောင်မလေးရဲ့ပခုံးတွေကိုထွေးဖက်ထားတယ်။နောက်ချက်ထားလာမဲ့ဘက်ကိုသူတို့မျက်နှာမူလိုက်တော့မြခိုင်တို့ကိုကြောပိတ်ပြီးသားဖြစ်သွားတယ်။မြခိုင်ကသူတစ်ချိန်မှမဝင့်ဘူးသေး။ပေါ်ဖို့ရလဲအကြောင်းမရှိတဲ့ဘိုက်ပုံအင်ကြီးဝါလေးကိုငေးနေတယ်။ကောင်မလေးပကုန်းပေါ်ကကောင်လေးလက်တွေကိုငေးနေတယ်။နောက်တော့ရှင်ဘက်တစ်ခုလုံးတင်းကျပ်လာတာကိုအိုးဆုံးခံစားသိတယ်။လေချောင်းဝရတဲ့ထိုးထက်လာသလိုထင်ရတဲ့ခံစားမှုဟာနင့်နင့်နဲ့နဲ့မျက်တောင်တစ်ဖက်ဖက်ခတ်ပင်မဲ့အချိန်မမီလိုက်ဘူး။မြခိုင်ကောင်းကိုစက်ကနေငုတ်ချလိုက်တယ်။ညင်ညင်တပြင်းတန်ကိုမြခိုင်မကြားတော့ဘူး။စပင်းတွေနဲ့အုပ်ွယ်ထားတဲ့ကြားကမလန်မကန်ကမုတ်ရောင်တဲ့ကောင်မလေးဆက်ဆုတလို့လှမ်းကြည့်နေတာကိုမမြင်တော့ဘူး။ဘယ်အချိန်တည်းလဲဆိုရင်ယထာအော်ဝါတန်ကြားရတဲ့အထိစောက်စားသူတွေကိုတင်ဆောင်ပြီးယထာထွက်ခွာသွားတဲ့အထိအသက်ပြင်းပြင်းရှူထုတ်ပြီးမြခိုင်မျက်နှာမောလိုက်တော့မှညီညီကလက်ကင်ပွားလေးကမ်းပေးတယ်။တောင်းမှာအန်ဆိုတဲ့ဇလုံးလေးထွင်ထားတဲ့လက်ကင်ပွားဟာမြခိုင်ရဲ့မျက်ရည်တွေနဲ့ဆွတ်ဆွတ်သွားရပြန်တယ်။လက်ကင်ဘဝကိုပြန်ကမ်းပေးမနေပဲလက်ထဲဆုပ်ထားတော့ညီညီကမျက်ခုံးပင်နေ။ထားပေမဲ့မြခိုင်ထမကိုပဲငြိမ်နေတာမြင်မှခေါင်းကိုက်နေအောင်မဲလို့စကားစားတယ်။ငါခေါင်းကမကိုက်ပါဘူးဟဲ့ချာချာပဲလဲနေတာ။ချာချာလဲနေတယ်လို့မြခိုင်ဆိုလိုက်တဲ့ခေါင်းထဲမှာအတွေးစတိမ့်တန်းချီပလုံစီထားနေတယ်ထင်ရတယ်။လှဲတဲ့အဆောင်ကနေကိုကိုတိကျွမ်းသူမရှိတလို့ဖြစ်မယ်။မျိုးစုံပန်းတလျာရာပြောင်းဖို့ဆိုရလဲပါတယ်။လူတီတူတီကိစ္စတွေလည်းရှောင်ပြီးသားဖြစ်တယ်လို့ကုံကြစရိတ်လည်းနဲမယ်ပေါ့နောက်တစ်ခုကတော့လက်ရှိအလုပ်ခွင်ကနေနောက်3လလောက်နေရင်အနားယူလိုက်ပို့တင်တဲသူမလောလောဆဆဲဘိုက်ကလုံးလုံးမသိတာတခြားကိုဝင်ဆောင်တွေလိုအော့အန်မှုဝေတဲ့ဝေဒနာမျိုးလည်းမရှိတဲ့အတွက်အများမရင်မိနိုင်ဘူးဆိုပေမဲ့ကိုဝင်9လလောက်ဆိုရင်တော့အများခိုင်ဝင့်နေကြရှက်အင်ကြီးတွေဘလောက်စ်ပေါ်ပွားတွေကဖုံးကွယ်ထားနိုင်ပါတော့မလားခနာကိုအပြင်မျက်နာခြေလက်တွေကရောတိတာလာတော့မလားအကောင်းဆုံးကတော့အလုတ်ကနေထွက်စာတင်တာပဲလို့မြခိုင်ဆုံးဖြတ်တယ်။ခက်တာကအလုတ်ထွက်လိုက်ပြီဆိုရင်အဖေလုံးစာအပြင်ကိုလုံးစာတခုသာအပေါ်အားကိုးစရာရှိနေတဲ့အိမ်မှာဘယ်နဲ့လုံးကြပါမလဲ။ညီညီကတော့နင့်အတွက်ပဲနင့်တွေ့တော့လို့ပြောတယ်။မြခိုင်မှာတော့စိတ်ယုံတက်ပြီးမိဖွားဖို့ရာစိတ်တောင်ဟုတ်တိပတ်တိမဆူဆောင်နိုင်သေးဘူး။ကိုဝင်တုံးလာတဲ့ဝင်မှာစတဲ့တဲ့ဦးတီဦးချာခင်းများခိုင်ဟာဘာမဆိုချစ်သူကဖြည့်ရှင်ပေးมาပဲထင်ခဲ့တဲ့ခိုးတော့လဲအတူစားခဲ့ကြတဲ့ဇလံကိုခါလေကနေစတဲ့အထိကိုရိုင်းပဲကားရတော့မယ်ဆိုတဲ့အခါဘယ်လက်ကိုဘယ်လိုချိုးရမယ်ဆိုတာတော့မြခိုင်မတွေ့တတ်နိုင်တော့ဘူးလေချာချာမလဲနဲ့ငါ့ကိုပြောနံပါတ်1လောက်ချင်တာအရင်ပြောညီညီကိုမြခိုင်ငဲကြည့်တယ်ငါ့ကိုအိတ်ခန်းလေးရှာပေးပါလားဟဲ့ငါအဆောင်ပြောင်းချင်တယ်။လိုင်တာယာပဲဖြစ်ဖြစ်ပေါ့။အဲ့ဒီဘက်မှာဈေးဒေါ်တာလေးတွေရှိတယ်လို့ပြောကြလို့လေ။အဲ့ဒီဘက်ပါလို့ညီညီဟာစကားကိုထုံးတိရက်လိုက်တယ်။လေးပွေးလေးမျောထားတဲ့ရုပ်ဝါလေးလိုခြေအားဖြောင်းလွှဲတော်မဲ့သဘောကိုကွက်ကွက်ဝက်ဝက်စကလုံးတွေထဲမှာရှာတွေ့လို့ပဲဖြစ်နေမယ်။မျက်လုံးနှစ်စုံကခဏတော့စိုက်စုံနေကြတယ်။ညင်ရဲ့ကြပြီးစမျက်လုံးတစ်စုံကဆူဆူလက်လက်ရှိမြဲ။နောက်မျက်လုံးတစ်စုံကတော့အခုပဲညင်ရီစိတ်ကြတော့ဘလို့ဝေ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 အင်းလေးတဘောလို့ပြန်ပြောလိုက်တဲ့ညီညီအတဟာတပြင်းတန်နဲ့ရောလို့နေတယ်။နောက်တစ်ခုကရောငါနောက်3လလောက်နေအလုပ်ထွက်မယ်ခလေးပြတ်တော့သွားတဲ့စကလုံးလေးနောက်ကမြခိုင်ရဲ့တပြင်းဆိုင်တဟာဘုဒ္ဓယုံအမိုးကိုထွန်းပေါက်ပြီးကောင်းကင်တဲကတိတ်တိုက်တွေနောက်လိုက်ပါသွားဘလို့လေးပင်လွတ်ပါရှိလာတယ်အနာတရအရေးအယောင်တွေဟာတပြင်းမှာခိုးနေတယ်။စိတ်တွေကစိုးနေတင်းကျပ်နေတဲ့ခံစားမှုဟာမှုန့်ထုတ်လိုက်တဲ့လေပူမှလည်းပါမသွားဘူး။မူလနေရာမှာမြဲမြံလို့မြခိုင်ကိုထိပါတော့။ခလေးမွေးတဲ့အတိငါအဲ့ဒီခံနေပါပဲဆက်နေပါဘောလို့စကားဆုံးရင်ပ
ဖြစ်ရောလို့တွေးထားသလိုမျှကိုင်းတော်တော်ပြောချရင်အင်းလို့ညီညီစကားထောက်တယ်ဒါပေမဲ့လည်းမျှကိုင်းချက်ချင်းတော့ပြောလက်ဆက်ကိုမဆက်နိုင်ဘူးဘယ်တော့ကြပါလိမ့်မိနစ်ဝက်လားတမိနစ်လားနှစ်မိနစ်လားခဏကြာတွေ့ဝဲအုပ်ဆိုင်နေပြီးမှတယောက်ယောက်ကခလုံးနှိမ့်လိုက်သလိုစကားလုံးတချို့အမျှကိုင်းတို့ကထွက်ကြလာပြန်တယ်ငွေပြည့်ရင်တော့အမေကိုပေးလိုက်မှဖြစ်မှာသိလားအမေမွေးပေးရင်ပေါ့လေမျှခိုင်ရဲ့လက်ကလေးဟာဝမ်းပိုက်ပေါ်ရောက်သွားတယ်။အင်ကြီးစာအောက်ကအသားပြင်ကိုမထိမိတာတောင်ပဲအသားဆိုင်အောက်ကတက်ရှိလေးကိုဆမ်းမိတယ်လို့ထင်လိုက်တယ်။သေးတက်တဲ့လက်ဝါးလေးဟာတနေရာထဲမှာညိပ်ပြီးအကြကြီးတက်နေတယ်။မျှခိုင်ကိုတော့မငုံဘူး။ဒီတနေ့စာအတွက်မျက်ရည်တွေကုံသွားသလိုလက်ချောင်းဝါကတစ်ဆွတ်ဆွတ်ခံစားမှုကိုပဲသိမှတ်နေတယ်။နေအန်တီကိုပဲတော့ဖွင့်ပြောမလဲ။ငါမြင်တာတော့မျှခိုင်ရဲ့နေဆော့ဆော့စီစီပြောထားတဲ့နဲ့။ငါကြောက်တယ်ဆက်ကနေလဲကြည့်တဲ့ညီကြီးမျက်နှာကိုအမြင်မှာမြခိုင်မရှက်စပူရှက်ရုံသွားတယ်။ခုမှကြောက်ရသလားလို့ညီကြီးမေးလိုက်သလားပဲ။မျက်လုံးတွေကနေလေမကြောက်ရဘူးလေပြောမှရတော့မှနေအခုပဲလေးလာတော့ရှိနေပြီမြခိုင်ရဲ့ဘယ်တော့မှပြောမလဲ။ဆော့ဆော့စီစီပြောတော့နေအမေလဲစိတ်ဆိုးကျင်တယ်လို့ဆိုအချိန်တန်တော့ဘာလို့ရမလဲသူစဉ်းစားမှာပေါ့။နေအမေကတဆင်မှာနေဖေကိုပြောအဲ့ဒီလိုတဆင်ချင်းသွားပြောတော့ပြောတော့အချိန်မရှိတော့ဘူးလက်ကင်ဘဝလေးကိုညင်ကြီးစီမြခိုင်လှမ်းပေးတယ်ညင်ကြီးဟာလက်ကင်ဘဝကိုတည်တည်တတ်တတ်ပြန်ခေါက်တယ်သူ့အမေနာမည်စလုံးဖော်ပေးထားတဲ့လက်ကင်ဘဝတွေညင်ကြီးစီမှာရောင်စုံအပ်ထလိုက်ရှိတဲ့မြခိုင်ဟာဒီတလအတွင်းညင်ကြီးနဲ့တွေ့ရင်မျက်ရည်မကျတဲ့နေရဲ့လို့ခန့်ရှာရှာဒီတော့ညင်ကြီးလက်ကင်ဘဝရောင်စုံဟာမြခိုင်ရဲ့မျက်ရည်တုပ်ပေါ်ဖြစ်လာတယ်ဒီနေ့တော့လက်ကင်ဘဝလေးကအဝါရောင်အေးပါအဆောင်ပြောင်းပြီးတဲ့အခါကျရင်ငါစာရေးလိုက်မယ်။လမ်းထိပ်စတိုးဆိုင်ကနေနေအိမ်ကိုဖုန်းခေါ်ခိုင်းလေဟဲ့။ဟင်းအဲ့ဒီလိုကြာငါမပြောရဲတော့ဘူး။ငါစာပဲရေးလိုက်မယ်။အဲ့ဒါကမှတော်သေးတယ်။ဟဲ့အဲ့ဒီစာကိုနေအဖေအရင်ဖတ်မိရင်ပန်းနဲ့လုံးမတုံး။ဒါလည်းဟုတ်သားပဲနော်။နှစ်ယောက်သားခဏလောက်ငြိမ်သွားကြပြန်နဲ့။အငြိမ်ကိုစပြီးဖောက်လိုက်တာကညီညီပဲ။ဒီလိုလိုငါပဲပြန်လိုက်မယ်။ငါသွားပြေးလိုက်မယ်။ဟင်းနေကလေမလုပ်ပါနဲ့နေတင်တဲ့နဲ့မအားဘူးမဟုတ်လားခွင့်ယူမှာပေါ့မြခိုင်ရဘာခက်လို့လဲညီကြီးမျက်နှာကိုတခါတော့မမြင်ဘူးတလို့မြခိုင်ငေးနေတယ်ပထမတော့ယထာတစီထောက်အဝင်ကိုစောက်ကြပြန်တဲ့လူဆူဆူစီကခလေးငို့တန်ကိုအာယုံစိုက်နေတဲ့ညီကြီးကမြခိုင်ရဲ့အကြည့်တွေကိုမမြင်ဘူးဟောမြင်ပြန်တော့လေမိမိရော့ရော့မပြုံးပဲမနေနိုင်ဘူးခင်မြခိုင်ကခလေးလေးနဲ့တူလာတယ်အပြစ်ပုံနဲ့ခုံချခဲ့တယ်မစွန်စဲတာလာအောင်နှုတ်နဲ့တန့်စင်သေးတဲ့မျက်နှာပေါ်ကညလုံးမှိုင်းမှိုင်းလေးတွေဟာတနာညတာစိတ်ကိုစိတ်ကြအောင်ဖန်နေတာနဲ့တူလာတယ်။ဟိုတက်တော်ဟာဒီမျက်လုံးတွေကိုရင်ဆိုင်ကြည့်ဖို့ရာတစ်ချိန်တောင်မျက်နှာချင်းဆိုင်ပလာခဲ့ဘူး။နှစ်ချိန်တိတိမျက်နှာချင်းဆိုင်ခဲ့ကြတဲ့မိသားစုဝင်ဆိုတာတွေကလည်းဒီကလေးမလေးကိုတတမိချင်းစာနာစိတ်ကလေးများတစိုးတစီတောင်မပေါ်ပေါက်ခဲ့ဘူးတဲ့လား။အလကလူတိမ်ပြင်းတွေစစ်စစ်တွေ့ပြန်တော့လောကဟာအတော်တော့တရားကျစရာရဲ့အတူကျွလွန်တဲ့အမှုတစ်ခုမှာတော့လက်ညှိုးထိုးစရာပေါ်ရင်မိန်းကလေးကသာအပြစ်ဖြစ်ရတဲ့ခုနေ냐ဒီကလေးလေးရှိလာတဲ့အကြောင်းလောကဝန်ကျင်ကသိမြင်နေဆိုပါစို့ဥဆုံးအပြစ်ဖို့ခံရသူဟာခင်များခိုင်ကလွဲလို့ဘယ်သူများရှိပါမလဲယောက်ျားသားကိုအပြစ်ဆိုဖို့တတိယကြပါမလားညီညီတို့တန်တရားဝင်သေးတော့တယ်ဝမ်းနဲ့လွယ်ပို့ထားရတဲ့မိခင်သားကိုဝင်ဆောင်ကာလာတခြားညနာငယ်ချင်းမကငယ်လို့နေရဟောဝေးပြန်ဖွာပြန်တော့လဲလက်ညိုးပေါင်းတထောင်ကလွတ်မတဲလားပြောရရင်တော့ရှင်စင်ကာလာတခြားတဖက်သက်အမှုစီရင်ခံရခြင်းကကင်းလွတ်ပွဲမရှိအော်မြခိုင်မြခိုင်ဖာကြည့်နေတာတော့မြခိုင်ကပြုံးနေရရဲ့နွဲ့နွဲ့ငါမှလည်းနေတယောက်ပဲရှိတော့တယ်လို့တွေးနေတာညင်ညီလိုက်ပြုံးနေတချိန်တုန်းကကိုကဆလို့ညွနူမိသူကိုရင်းနှီးကျွမ်းဝင်ဖို့ရာအရေကိုစူးစားဖူးတာကိုတောင်ပြန်အောင်မိတော့တယ်စူးစားတယ်လို့လည်းအရာထင်ပါရဲ့တစ်ဘက်ကလည်းကိုကိုပြန်လဲခင်တွဲခဲ့ပါရဲ့တို့ပေမဲ့ပတ်ဝန်းကျင်ကရှိုက်ပုတ်တဲ့လိုင်းတန်ကိုတော့ခင်တဲ့သူခင်ဗျာမခုခံနိုင်ခဲ့ရှာဘူးမခုခံနိုင်ရုံတင်ဘဲကလည်းမတုံသူလွတ်ရင်ပြီးရောရဲ့လို့တစ်ဖက်သားကိုတော့ခြောက်ကန်ပါတဲ့တလိတ်ောက်ခွေးကြအောင်အပြစ်ဆိုတွန်းချရက်ခဲတာမြခိုင်ကြုံနေရတဲ့အပြစ်နဲ့မတူပေမဲ့စင်နေအောင်ဆိုနိုင်မလား
ညီညီဟာเจ้าနှခမ်းကတက်ကပ်ပင်လေးကိုတင်းတင်းဆုပ်တွက်လက်ခေါ်ရင်ကြောခိုက်သူကိုလှမ်းကြည့်နေခဲ့ရတယ်။ငါ့ကိုအတင်းကတ်တာပါကွာဆိုတဲ့စကားတန်နောက်ကအာရဝန္တာရှိတန်တွေခါတိထင်းခေါ်တန်တွေလူသားဖြစ်တယ်မူပုံစံတစ်ခုကိုကဲ့ရဲ့လောင်ပြောင်တန်တွေညီညီငိုခဲ့တယ်။နားချင်းပြိုလဲလို့ငိုတာတစ်ခုပဲလှုပ်เสียချင်တော့တလုံးငိုခဲ့တယ်။ချစ်ချင်းမြတ်တာဟာအခက်မသိရင်လူကိုပြန်တတ်တတ်သလားခနာကိုမတက်နိုင်ရင်တော့စိတ်ကိုတက်တက်သလားညီညီငိုတယ်ကွက်အပ်သွားတဲ့အသေးတစားကိုပြန်မကောက်နိုင်တော့ပဲရှိုင်းလေးငိုကြည့်ခဲ့ရတယ်အသေးကွက်တွေဆိုတာသိရပါအနာပဲတခုပဲရီရီမော့မော့ပြန်ပြောနိုင်စေအောင်တော့အနာဟောင်းဟာရှည်လိုက်တဲ့အချိန်မှတော့ညက်ခနေတော့နာသေးတာပဲငိုနေတဲ့ညီညီကိုကန့်ခဲတဲ့လက်ဟာတဆုံနဲ့ညီညီကိုငှားခဲတဲ့ပခုံးဟာတခုနဲ့နာကျင်မှုတွေစီကနေဖေးမကာကွယ်ခဲ့သူကလည်းတယောက်တည်းညီညီဘက်မှတယောက်သာရှိခဲ့တယ်။ငါတို့ကလည်းနေတယောက်ပဲရှိခဲ့တာလေ။မြခိုင်ပြုံးတယ်။နောက်မျက်နှာလွှဲတယ်။ဘုရားစီထိုးဆိုင်ပေါ်အတန်ပင်အပြင်းဝင်လာတဲ့ယထာရဲ့ယထာရောက်လာတာနဲ့ဆံရတွဲတွေပေါ်တက်ဖို့လှုံ့လှုံ့ရရရှိနေကြတဲ့လူအုပ်ရဲ့ကိုအလွတ်ကျမှတ်တယ်လို့စိုက်ကြည့်နေတယ်။ပထမတော့လွမ်းလို့ငေးတာပဲ။နေခဲ့ပူတဲ့အရင်မောတတ်တဆိုင်နဲ့ငေးယုံငေးတာပါပဲ။လောလောဆယ်ပြောင်းရွှေ့ရောက်နေရတဲ့နေရာကိုနည်းနည်းလေးတောင်တွေ့တာလို့မရတဲ့မြခိုင်အတွက်ချစ်ခင်ရတဲ့လက်တဟာအခါများစွာကလိုနေပြောပွဲအရေးအယောင်တွေဖုံးလွှမ်းမြဲပဲ။မြင်ကွင်းလေးဟာရင်းနှီးကျွမ်းဝင်မြဲပဲ။ဥဒိယာနေရာကိုစီတက်တုံရိုက်သွားနေကြတဲ့သူတွေ၊စိတ်အေးလက်အေးစကားပြောဆိုရှောင်နေကြတဲ့သူတွေ၊ဈေးတဲ့တချို့ငှက်ကလေးတွေအရှင်လျှော့ပြီးမှတ်တိုင်ကိုကပ်ဖို့ပြင်နေတဲ့ဗက်စကားပေါ်ကနေအပြင်ကိုလှမ်းကြည့်နေတဲ့မြခိုင်မြင်ကွင်းနဲ့ platform ပေါ်တရွရွရှောင်နေကြတဲ့သူတွေထဲကလူရိတ်တရိတ်ကုန်မြင်တယ်။အမတ်မတ်ငေးရည်နေတဲ့မျက်လုံးတွေလက်ခနဲဖြစ်သွားသလိုပြေရော့ရော့ထိုင်နေပုံလဲမှတ်ခနဲဖြစ်သွားရတယ်။သူမြခိုင်ကိုထားပြီးပြေးထွက်သွားခဲ့သူစင်မလို့ပါနော်ကတော့နှစ်ယောက်ခုအတွင်ပဲရောက်နေတာမို့တောင်းတောင်းပန်ပန်တိုးထွက်ရတယ်ဆောဆောစီစီထွက်မထားဘူးဆိုတော့စိတ်မရှိအကြီးကိုညခိုင်မတိအောင်ပြုတယ်။ကျမလည်းသူ့ကိုတွေ့မယ်လို့မှမတိပဲကိုရှင့်။ကာတကပေါက်စီတရွရွတိုးသွားနေတဲ့လူအုံနဲ့ညခိုင်ရောလိုက်သွားတယ်။ဆင်းမဲ့သူဟာများလာတာမို့အပေါဝလေးကနေတိုးချိတ်ဆင်းကြရတယ်။လူစည်းများရာမှတ်တိုင်မို့တက်ဖို့ပြင်သူဟာလည်းမနေမနော်။စပယ်ယာကအတက်ပါအခမဲ့ပဲပေးစီတော့မလို့ချိုတာပြပြတလောက်အစင်းကြပြန်တော့သူပဲမဟုတ်တလို့လေတန်ရောမျက်နှာပေးပါမာလာတယ်ကြောပြင်ကိုတွန်းလိုက်ရတာနဲ့ပကုံးကိုတွန်းလိုက်တာနဲ့မြင်နေရတာတင်မြခိုင်လှန်လာတယ်အမှန်တော့လေလိုင်းကားပေါ်တက်လိုက်ဆင်းလိုက်တိုင်းမြခိုင်လှန်တာပဲဝမ်းနဲ့ရကလေးလေးအန်တရတစုံတရာရောက်မှပူပင်စိတ်ဟာသွေးချောတဲ့ပူနွေးလက်ပတ်လို့နေတယ်လူတွေတိုးတိုးတိုက်တိုက်ဆင်းကြပင်မဲ့မြခိုင်ဟာမတိုးရဲမပြူရဲတွန်းဆုပ်စေနေတော့မလုပ်နဲ့တော်တော်လက်လက်ဆင်းလို့ပြောပြောဆိုဆိုအတွန်းခံလိုက်ရတဲ့နောက်တော့ရှေးကလူနဲ့ကြောပြင်ကိုထိတ်တလက်လက်အားပြုပြီးညခိုင်အောက်ရောက်သွားတယ်။လဲများကြလိုက်ရင်မပြောကောင်းမဆိုကောင်းဖះဖះကြောင်စိတ်နဲ့ညခိုင်တွေ့ဝေမနေအားဘူးခြေလမ်းပြန်စားရတယ်။ platform ပေါ်တက်ပြီးလူရည်စီးချောင်းနဲ့ကိုကိုကိုမျှော်ချတယ်။ညနေချိန်မို့လှဲတဲ့ဟာလူစီကားလာတယ်။ platform ပေါ်မှာမျက်နှာချင်းဆိုင်ကြရင်ကိုရုပ်ပြီးရှောင်ရှားကြရတဲ့အထိစီလိုအရှိကလူလက်အလျှောက်နေရင်ကြောက်တတ်ဖို့အခွင့်မတားဘူးပိတ်ပိတ်တိတ်တိတ်ငင်းလုံးသူတို့ရဲ့ဖနှက်နောက်မျိုးကိုအမတ်မဲ့ဟန်တန်းနေလဲကြီးမှာ sorry လို့ပြောပြီးကြောက်တတ်တငင်းချင်းတွေနဲ့တစ်ခါပြန်ရီပွဲဖွဲ့ခဲ့ရတဲ့နေရက်တွေကိုညခိုင်တတိယသေးတော့တယ်ခိုးတော့လေခြေလန်းကိုဆွတ်တိုးမြန်လို့မရတာမို့ဘယ်သူမှလည်းကြောက်ဖို့မလိုဘူးလေပုံမှန်ခြေလန်းထက်နည်းနည်းလေးပဲပိုယုံလှမ်းရတယ်နေလို့ရင်သူ့ကိုမမိလိုက်မှလည်းစိုးပါရဲ့နေပါဦးတွေးတော့ရောသူ့ကိုမြခိုင်ဘာပြောရမှာပါလဲနေပင်ရီရောက်နေတာလဲဆိုရလားငါ့ကိုဒီလိုပဲပြစ်ထားတော့မလားလို့အပြစ်ဆိုမလားအိုးလောလောဆယ်ဒါရီမတွေးတာပါဘူးမြခိုင်သူ့ကိုတွေးလိုက်ချင်ရောပဲသူ့မျက်နှာကိုစစ်စစ်ကြည့်ချင်ရောပဲသူ့ဘယ်မျက်လုံးတွေနဲ့မြခိုင်ကိုပြန်ကြည့်လိုက်မလဲဒါကိုပဲစိတ်ဝင်စားတော့တယ်စကားဆိုတာကတော့လူချင်းတွေးတဲ့အခါထွက်ကြခြင်းတလို့ထွက်ကြပါစေပေါ့ဟဲမခင်မြခိုင်အော်ဒုက္ခမျက်နှာပြည့်ရွံ့သွားတာကိုမြခိုင်အချိန်မီပြန်ထင်းပြီးကမန်းကရန်ပြုံးလိုက်ရတယ်
အဆောင်သူမိန်းကလေးခင်မင်လာတယ်မဟုတ်ပေမဲ့တဆောင်တည်းမို့တိကျွမ်းသူတွေကတယောက်တင်းတဲ့အစင်ဖြစ်ပုံနဲ့ပိုင်အိတ်လေးရှင်မှာပိုက်လို့မျက်နှာလေးကလည်းရှင်ကြည့်လို့ကိုကိုအတွေ့မှာသူတပါပျော်ရွှင်နေတာကိုမြင်ရပြန်တော့ညခိုင်ရဲ့အပြုံးဟာအစစ်အမှန်လို့ကြည်လင်လာတယ်။လက်တလောဘဝပေးအခြေအနေအရာဘယ်သူမှအမှန်စကားမဆိုတာပဲဖုံဖုံကွက်ကွက်ပြောရတာများလေတော့ဟန်ဆောင်ချင်းအတတ်ပညာဟာညခိုင်နဲ့အသာတကျရှိခဲ့ပြီးထင်ပါရဲ့။အမအဆောင်ပြောင်းသွားတာဆို။ဟုတ်ပါအမတွေလှန်တာရဘက်မှာအင်္ဂါပြီးလာနေကြလို့လေ။အတူနေတော့စားစရိတ်နေစိတ်တက်တာလေဆိုပြီးပြောင်းလိုက်တာဒါပေမဲ့အလုံလာရတာတော့စုလီဆိုတော့အဝေးသွားတာပေါ့အမရေညာခိုင်မမောနဲ့ရေးရတယ်ဝေးတော့ဝေးတာပေါ့ချိုချိုရေဒါပေမဲ့ကားတော့ပေါ်ပါတယ်ကြက်တာလေးတစ်ခုပဲအဆောင်လာလေဦးတော့အမမမတက်ကိုလည်းပြောလိုက်အောင်မေမမညာခိုင်ကိုလှဲထဲမှာတွေ့လာတယ်လို့အခန်းပေါ်တငယ်ချင်းရဲ့မျက်နှာကိုမြင်အောင်လာတော့ညာခိုင်တပြေးခိုးလို့ရှိုက်ချတယ်ဘဝမှာတငယ်ချင်းကိုလိမ့်လေခဲ့ရတာလောက်ဝမ်းနဲ့ဆရာကောင်းတာမရှိမပြောလို့မဖြစ်တဲ့အချိန်တွေမို့လိမ့်လေချင်းကိုရွေးခဲ့ရတာလောက်နာကျင်ဆရာကောင်းတာလည်းမရှိခွဲခွာတဲ့နေ့ကတသက်မျက်ရည်ကျသလိုမျက်ခိုင်လည်းငိုရတယ်တသက်ကတော့နှစ်နှစ်လောက်အတူနေခဲ့ကြတဲ့တငယ်ချင်းတနည်းအားပြောင်းရွှေ့လို့ငိုတာမျိုးမျက်ခိုင်ကတော့တသက်လိုခံစားမှုအပြင်ကိုဘဝကိုယူကျုံမရဖြစ်တာပါပါသေးတယ်နင်းကတော့အမအိမ်မှာစိမ်းကြနေမှာပေါ့ငါပဲကြံခဲ့တာလို့တသက်ပြောတဲ့အခါအင်းရှင်တွေပြန်ဖက်ငါတဲ့လူတကိုစားနေတာယုံထရန်ကအခန်းချင်းလေးကိုမြင်ရရင်မြားခိုင်ရဲ့မျက်ရည်ပေါက်တွေပို့လို့ကြီးလာခဲ့တယ်။မြင်းဒီကောင်မှတွေ့တယ်ပြောလိုက်။ဒေါ်ကြာလှဲထဲမှာဆင်းပြီးမှအဆောင်တော်မဝင်သားဘူးဆိုရင်စိတ်ကောင်းနေမှာဆိုလို့ဝမ်းနဲ့နာကျင်စိတ်ကိုဖျောက်ပြက်နေကြလို့ဖျောက်ပြက်ပြလိုက်ပြီးမြားခိုင်ခြေလဲပြန်စားတယ်။သွားမယ်နော်လို့နှုတ်ဆက်တယ်။နောက်တော့လူရင်ရင်ကြောတဲ့လူလိတ်မျောသားပြန်တယ်။ဒီလောက်စကားရက်ပြောပုံနဲ့ဆိုသူ့ကိုမြခိုင်ပေးမိပါတော့မလဲသူဟာမြခိုင်တက်ခြေလန်းကျဲတယ်အတူလျှောက်ကြရင်သူကသာမြခိုင်ကိုဆောက်ရတယ်သူ့ခြေလန်းကိုဘယ်လိုမှမရှင်နိုင်တဲ့အဆုံးကိုကိုထားခဲ့လို့မရအောင်သူ့လက်တွေကိုတွဲယူထားလိုက်တဲ့ညနေခင်းတွေကိုမြခိုင်မြင်အောင်လာတယ်အခုရောလက်တွေကိုတွဲဆုံယုံတဲ့သူဟာမြခိုင်အနားမှာအမြင်ရှိနေတော့မလားမောလိုက်တာမြခိုင်မောလိုက်တာအလီနာဝိပက်တိုက်ခိုက်နေတဲ့လေမှာရှူရှိုက်စရာအောက်ဆီဂျင်မပါတလို့မြခိုင်မောလာတယ်။မောပေမဲ့ခြေလန်းကိုမရှင်နိုင်သေးဘူး။သူ့ကိုလည်းအရိပ်လေးတော့မမြင်ရသေးဘူးလေ။ရှောက်ပါမြခိုင်ရဲ့ရှောက်ပါ။အလီနာကလမ်းတက်တခုခုနဲ့ချိုးပြသွားတာမဟုတ်ရင်တော့တနည်းအားရမှာသူ့ကိုမေ့မှာပါ။အဖြစ်ဆိုစကားမဟုတ်လဲတခုခုတော့တေချာပေါက်ပြောခွင့်ရမှာပါ။မျောလင်းချက်ပိုးချိုးမြဟာအမောတကောရှောက်တဲ့မြခိုင်အနီးမှာလွင့်လွင့်မြောမြောလိုက်လာတယ်။ကောင်လေးနဲ့ကောင်မလေးစုံတဲ့တဲ့ကိုကြော်တယ်။အီးပက်ပက်လျှောက်တဲ့အမျိုးသမီးကြီးတယောက်ကိုကြော်တယ်။အချင်းချင်းစနောက်တွန်ထိုးရင်းရှီမောနေကြတဲ့ဆေကျော်တက်တခွဲကိုကြော်တယ်။ဟောပလက်ဖောင်းအဆုံးကနေလမ်းပေါ်အရှင်လုံးပြုတ်ကြတော့မလို့ခလုတ်ပိတ်ခံလိုက်ရတဲ့ဆက်ရုပ်လုံးညခိုင်ပြုံးကနေချက်သွားတယ်။လင်းရှင်းတော့တဲ့မြင်ခွေမှာညခိုင်သူ့ကိုသူ့နောက်ကျော်ကိုလှမ်းမြင်လိုက်ရတယ်။တို့တော်လေသူဟာတယောက်တည်းမဟုတ်ခဲ့ဘူးညခိုင်တွဲဆုပ်ခဲ့မှုရဲ့လက်တွေကိုမိန်းကလေးတယောက်ကဆုပ်ကင်လို့မိန်းကလေးရဲ့ရည်တံကိုတောင်ကြားလိုက်ရသလိုညခိုင်နှာကျင်လာတယ်လူကသာခိုင်ခိုင်မက်မက်ရှက်နေမြဲပေမဲ့စိတ်ကဝါကွန်ဆလေးတွေလိုလွင့်နေတယ်သူ့အနာကိုဒေါသတကြီးလျှောက်တယ်ရှိုင်းနေကုတ်ဖက်မျက်ရည်ကျရှိုင်းနေတယ်နှုတ်ကနေစကလုံးပေါင်းများစွာပွင့်ကြတယ်နေလူယုံမှာလူညာကြုံရင်နေတဲ့လက်ချောင်းကလေးတွေကိုအချင်းချင်းထွေးဆိုရင်ပလက်ဖောင်းပေါ်အချိန်ဘယ်လောက်ကြာအောင်မျှခိုင်ရှင်နေမိတယ်မသိဘူးသူတို့ကြောပြင်းတွေလူအုပ်တွေရောသားပြန်တော့မှအသည့်ဝင်လာတယ်ဗလာချင်းနေတဲ့ဆိတ်ကအထုံကြီးထုံနေခဲ့ပြီမျက်ရည်ကျနေတာကိုတော့နည်းနည်းမှမသိခဲ့တော့မျှခိုင်ဟာလှိုင်းသားရပြန်တဲ့လိုင်းကပေါ်ဘလို့ရောက်ပြီးအခန်းရှိတဲ့အိမ်ကလေးရှိဘဲနဲ့ပြန်လာခဲ့မယ်မမှတ်မိနိုင်တော့ဘူးပြုတ်နေကြဖို့ခဏကိုကအလိုက်တည်းပြုတ်မှုခဲ့တာမျိုးဖြစ်ကောင်းဖြစ်နေမယ်။အမှန်တော့ကန်ဆိုးမလေးတော်လျာဒုတိယအချိန်မိုးရွာတာကိုကြုံရဖို့အိမ်ပြန်လာခဲ့တာပဲဆိုပါတော့။ညနေနေချီဟာဖနက်ချွတ်တသားခုံလေးပေါ်မှာရှိမနေတော့ဘူး။အိမ်ရှိခန်းကလျှက်စင်မီအောင်နေနေခဲ့ပြီ။တကားပေါင်ကိုအားပြုပြီးဖနက်ချွတ်ကနေလှန့်တက်ဖို့ပြန်လိုက်တဲ့မြခိုင်ဟာတစုံတယောက်ကိုအမြင်မှာ
နှလုံးအဆုံပြူးချင်ဝိုင်းဆက်သွားတယ်။တစုံတရာလို့ဆိုရင်တော့တဝက်သားမှန်လိမ့်မယ်။မျောလင့်မထားတဲ့သူရဲ့လာနေကြတွေ့နေကြသူရဲ့အင်းရှိခန်းနဲ့မိဖို့ခန်းအဆက်မှာအလုံးမရှိတတ်တလို့လို့ငုံတုတ်ထိုင်ရင်အကဲခတ်တဲ့အင်းရှိရဲ့ညခိုင်နင်ဒီနေ့နောက်ကျလာချီလားလို့ညီညီနှုတ်ဆက်တော့အေးလို့ညခိုင်မပီမတာတုတ်ပြန်နေခြေရောက်ပလာဟာဖက်နဲ့ချုံမှမြဲမြဲရှက်တော့တကားပေါင်ကိုစုပ်ကင်ထားတဲ့လက်တွေကလည်းခွာမရပြုမရတစ်စေကက်ကန်နေတော့အမေမျိုးလုံးတွေဟာမျိုးလုံးဆိုတာထက်အရှံတညင်းကြီးတောက်လောင်နေတဲ့မိစလွင်ပြည့်တစ်ခုနဲ့ပို့တူတယ်။မိစတွေဟာအပူတော့ကပြန်လာတဲ့ညခိုင်စီအရှင်အဟုန်နဲ့မညာမတာလွင့်စင်လာတယ်။အမိတ်နှခမ်းတွေကလုံလုံရရအသက်ရှူတာဟာလည်းပြင်းပြပြအပြစ်လုပ်ထားတဲ့သားသမီးတယောက်ယောက်ကိုမမဲဆုံးမတော့ပဲအခါမျိုးမှာတွေ့နေကြအမှုအရာအထိတ်တလန့်စိတ်နဲ့ဝမ်းပိုက်ကလေးကိုညခိုင်ရောင်ရမ်းအုပ်ကိုင်လိုက်တယ်။နားဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။အပိုင်းစကူကိုလည်းဆက်လက်ဆောင်မြောအားပေးကြပါဦး။ကောင်းသောနေ့လေးဖြစ်ပါစေ။